ယူကြီးတယောက်ပါကွယ်ဘယ်လိုလူမျိုးကောင်းလို့ခေါ်မလဲကွယ်လူတွေဟာအလုံးယူပါပဲမလောင်ညင်ကြနဲ့ကွယ်မပြောင်းညင်ကြနဲ့ကွယ်မနဲ့လို့ခင်တာမျိုးတွေလူတိုင်းလို့တဲ့လူတိုင်းမှာမဝင်ကန်တာနဲ့ဆင်ရှုပ်ထွေးတရားများရဲ့လူတွေဟာအတ္တစိတ်လွန်ခဲ့ရာကိုစွတ်လုပ်ကြတာပဲငါကိုယ်တိုင်ဘဝတွေ့ယုံနေရတယ်လို့ရင်သာစင်နှလုံးသားလေး